အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Technical Channel ကိုဆရာပိုင် Channel နဲ့မိတ်ဆွေတို့အားလုံးပြန်လည်ပြီးကြိုဆိုလိုက်ပါတယ်ဗျာเนาะကျွန်တော်ဒီနေ့မိတ်ဆွေတို့ကိုပါအကြောင်းအရာမျှော်ပြလဲဆိုတော့ကျွန်တော် 2D အပူနဲ့ပတ်သက်တဲ့ကျွန်တော်တို့ 2D 3-3-3နေပြီးတော့6ကြားထဲမှာရှိတဲ့ဘေးပူပဲထွက်ထွက်မိတ်ဆွေတို့အတွက်မွေးရမယ့်ကဏ္ဍလေးတွေကိုဒီဗီဒီယိုထဲမှာပြပြပေးမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော် Channel လေးကို Subscribe တစ်ယောက်တစ်ချက်နှိပ်ထားပေးပါဦးပြီးဗီဒီယိုလေးကိုလည်းမကျော်ဘဲနဲ့အစားဆုံးကြည့်ရှုပေးပါခင်ဗျာဒါမှမိတ်ဆွေတို့ကကျွန်တော်ပြောတဲ့အကြောင်းအရာတွေအားလုံးကိုနားလည်မှာဖြစ်ပါတယ်အဲဒါဆိုကျွန်တော်ဗီဒီယိုလေးကိုဆက်လိုက်ကြရအောင်ပထမဆုံးကျွန်တော်ပြပြပေးမှာက3-3-3အပူနဲ့စာရေးပြပြပေးမယ်ဗျာကဲ3-3-3အပူဗျာ3-3-3အပူမှာဆိုမိတ်ဆွေတို့မူရမယ့်ကဏ္ဍလေးကခွန်ခွန်နောက်တစ်ခုကငါငါနောက်တစ်ခုကခွန်ငါဆိုတဲ့ကဏ္ဍ3လုံးပဲဖြစ်ပါတယ်။ဒါကတော့အပူ3ညပါနော်။3ညအပူထွက်ခဲ့လို့ရှိရင်3ညအပူထွက်ခဲ့လို့ရှိရင်မိတ်ဆွေတို့မွေးရမယ့်ကဏ္ဍလေး3လုံးကခွန်ခွန်ငါငါခွန်ငါပဲဖြစ်ပါတယ်။ကဲအဲ့ဒီတိုင်းလေးပဲကျွန်တော်တို့3ညပြီးလို့ရှိရင်ဆက်ပြီးသွားအောင်။ကျွန်တော်ဒီဗီဒီယိုမှာ3ညနေပြီးတော့ကိုကိုအထီးအစင်လိုက်ပြောပြပြီးသွားပါမယ်။မိတ်ဆွေတို့ကဗီဒီယိုလေးကိုမကြော်ပဲအစားဆုံးတခြားလေးကြည့်ရှုပေးပါ။ကဲဒုတိယအလဲကြတာကတော့ကျွန်တော်တို့1-1အလဲပါနော်။အဲ့တော့1-1တက်တဲ့အပူမှာဆိုရင်မိတ်ဆွေတို့မွေးရမယ့်ကဏ္ဍလေးက၄လုံးရှိပါတယ်။ခွန်6ခွန်8နောက်ကဏ္ဍတစ်လုံးက4 6 Okay နောက်ထပ်ကဏ္ဍတစ်လုံးလေးကိုကျွန်တော်ဒီမှာမဆန်းလို့အောက်မှာရှင်းပြပေးပါမယ်။နောက်ထပ်ကဏ္ဍလေးတစ်လုံးကတော့48ပဲဖြစ်ပါတယ်။ Okay အဲ့ဆိုမိတ်ဆွေတို့အတွက်တက်အပူမှာဆိုရင်မိတ်ဆွေတို့မွေးရမယ့်ကဏ္ဍလေးက96 98 46 48ဆိုတဲ့ကဏ္ဍလေး၄လုံးပဲဖြစ်ပါတယ်။အဲ့တန်လေးပဲကျွန်တော်တို့ဆက်ပြီးတော့သွားပြကြည့်လိုက်အောင်။နောက်ထပ်ကဏ္ဍတစ်လုံးကကျွန်တော်တို့ပါအလဲလဲဆိုရင်ဒီတစ်ခါအလဲကတော့ကျွန်တော်တို့1-1အပူအလဲဖြစ်ပါတယ်။အဲ့တော့1-1လို့ပဲကျွန်တော်ဒီမှာရှေ့မှာရေးလိုက်မယ်။ကဏ္ဍလေးကျွန်တော်သေးရေးပြီးမယ်ဗျာနော်။ကဲ1-1အပူမှာဆိုရင်မွေးရမယ့်ကဏ္ဍလေး၄လုံးရှိပါတယ်။အဲ့ဒါကတော့ခွန်9နော်ပြီးရင်ခွန်1โอเคနောက်တစ်လုံးကတော့4 9နောက်တစ်လုံးကတော့4 1 Okay အဲ့ဆိုရင်1-1အပူမှာမိတ်ဆွေတို့ကဏ္ဍမွေးရမယ့်ကဏ္ဍလေးလုံးက9 9 9 4 9 4 1ဆိုတဲ့ကဏ္ဍလေးလေးလုံးပဲဖြစ်ပါတယ်အဲ့ဒါကတော့မိတ်ဆွေတို့1-1အပူထွက်ပြီးရင်မိတ်ဆွေတို့ဒီကဏ္ဍလေးလေးလုံးကိုမွေးပေးပါ Okay 1-1အပူပြီးလို့ရှိရင်ကျွန်တော် 3-3 အပူဆက်သွားလိုက်ရအောင်ဗျာနော်3-3အပူမှာတော့မိတ်ဆွေတို့မွေးရမယ့်ကဏ္ဍလေးကလည်း4လုံးပဲရှိပါတယ်အဲ့ဒီကကဏ္ဍလေးတွေကဘာလဲဆိုရင်1-5 1-8 9-5 9-8ပဲဖြစ်ပါတယ်ဒါကတော့မိတ်ဆွေတို့3-3အပူထွက်ပြီးလို့ရှိရင်မွေးရမယ့်ကဏ္ဍလေး၄လုံးမှာ1-5 1-8 9-5 9-8ဆိုတဲ့ကဏ္ဍလေး၄လုံးပဲဖြစ်ပါတယ်ဒါကတော့3-3အပူထွက်ပြီးလို့ရှိရင်မိတ်ဆွေတို့မွေးကဏ္ဍလေးပါကဲ3-3အပူပြီးလို့ရှိရင်ကျွန်တော်တို့4-4အပူတော့ကိုဆက်ပြီးတော့ကြည့်ရှုလိုက်အောင်ကဲ4-4အပူတက်မှာဆိုရင်တော့မိတ်ဆွေတို့မွေးရမယ့်ကဏ္ဍလေးက2-2-2-3-9-3 Okay 4-4 အပူမှာဆယ်မိတ်ဆွေတို့မွေးရမယ့်ကဏ္ဍလေးလုံးက4-4အပူထွက်ခဲ့လို့ရှိရင် 2-2-3-9-1-9-3 ဆိုတဲ့ကဏ္ဍလေးလုံးလေးကိုမိတ်ဆွေတို့ကမွေးထိုးအနေနဲ့ထိုးပေးပါကဲ4-4အပူပြီးလို့ရှိရင်နောက်တစ်ခုကကျွန်တော်ဆက်သွားမှာက9-5 အပူထပ်ပြီးလို့ရှိရင်မိတ်ဆွေတို့မွေးရမယ့်ကဏ္ဍလေးက၄လုံးရှိပါတယ်။အဲဒီကကဏ္ဍလေးကတော့3-5 3-5 9-3-5 3-5 ဆိုတဲ့ကဏ္ဍလေး၃လုံးကို၄လုံးပါနော်၄လုံးလေးကိုမိတ်ဆွေတို့မွေးပေးပါ။9-5အပူထပ်ပြီးလို့ရှိရင်မွေးရမယ့်ကဏ္ဍ၄လုံးက3-5 3-5 9-3-5 3-5ဆိုတဲ့ကဏ္ဍလေး၄လုံးကိုမွေးထိုးအနေနဲ့မွေးထိုးပေးပါဗျာနော်။ကဲအပြီလို့ရှိရင်မိတ်ဆွေတို့ကထပ်သွားရပါကဗာလေ9-5ပြီလို့ရှိရင်နောက်ထပ်ကဏ္ဍကကျွန်တော် 6-6 လေးဖြစ်ပါတယ်โอเค 6-6 တွေ့လဲမိတ်ဆွေတို့ဗာမွေးရမလဲဆိုတော့ကျွန်တော်ဒီမှာတခြားလေးရှင်းပြပါမယ်တခြားလေးကြည့်ပြပါကဲ 6-6 အလဲပါဆိုရင်เนาะ 6-6 လေးမှာမွေးရမယ့်ကဏ္ဍလေး၄လုံးရှိပါတယ်အဲ့ဒါက1-4 1-9 9-4 9-9ဆိုတဲ့ကဏ္ဍလေး၄လုံးဖြစ်ပါတယ်ကဲမိတ်ဆွေတို့6-6မှာမွေးရမယ့်ကဏ္ဍလေးက6-6အပူထပ်ပြီးလို့ရှိရင်မွေးရမယ့်ကဏ္ဍလေးလုံးက1-4 1-9 9-4 9-9ဆိုတဲ့ကဏ္ဍလေးလုံးပဲဖြစ်ပါတယ်။ကဲဒါဆိုရင်6-6ပြီးလို့ရှိရင်နောက်ထပ်ကဏ္ဍအလဲကြတာကတော့ခွန်ခွန်အလဲဖြစ်ပါတယ်။ကဲခွန်ခွန်မှာဆိုလဲမိတ်ဆွေတို့ဘာကဏ္ဍလေးမွေးရမယ့်တစ်ချက်ကြည့်ပြီး
ခုံခုံမမွေးရမယ့်ကနလေးလေးလုံးကိုပြောပါမယ်။ခုံခုံမထွက်ခဲ့လို့ရှိရင်ခုံခုံဘူးထွက်ခဲ့လို့ရှိရင်မွေးရမယ့်ကနလေးတွေက3ညာ2 3ညာ9 2 2 2 9အဲဒီကကနလေးလုံးမိတ်ဆွေတို့ကခုံခုံထွက်ပြီးတိုင်းမှာမွေးပေးပါ။ခုံခုံထွက်ပြီးတိုင်းမှာမွေးရမယ့်ကနလေးလုံးက3ညာ2 3ညာ9 2 2နေကိုဆိုတဲ့ကနေလေးလုံးပဲဖြစ်ပါတယ်။ဒါကတော့ခုံခုံပူးထွက်ပြီးတိုင်းမှာမွေးရမယ့်ကနေလေးလုံးမှာကဲခုံခုံပူးပြီးလို့ရှိရင်မိတ်ဆွေတို့အတွက်အလဲကြတာကတော့ရှစ်ရှစ်အပူပဲဖြစ်ပါတယ်။ကဲရှစ်ရှစ်အပူမှလည်းကျွန်တော်ဗာလေးမွေးရလို့ဆိုကျွန်တော်ပြပေးမယ်။ရှစ်ရှစ်အပူထွက်ပြီးလို့ရှိရင်မိတ်ဆွေတို့မွေးရမယ့်ကနေလေးက3 1 3 9 10 10 10 9အဲဒီကကနေလေးလုံးမွေးပါ။အဲဒီကကနေလေးလုံးကတော့ချစ်ချစ်အပူထွက်ပြီးလို့ရှိရင်မွေးရမယ့်ကနေလေးလုံးပဲဖြစ်ပါတယ်။အဲဒီကလေးလုံးပြန်ပြောပြမှာဆိုရင်တော့3 1 3 9 10 10 10 9ဆိုတဲ့ကနေလေးလုံးပဲဖြစ်ပါတယ်။ကဲနောက်တစ်ခုကြာတော့ကျွန်တော်တို့ချစ်ချစ်ပြီးလို့ရှိရင်နောက်ဆုံးတစ်ခုကြာတာကတော့ကိုကိုပူးလို့ပဲဖြစ်ပါတယ်။ကဲကိုကိုပူးတော့လဲဆက်ကြည့်လိုက်ရအောင်။ကိုကိုပူးတော့မှမစ်ဆွေတို့မွေးရမယ့်ကနေလေးလုံးက4 10 4 36 10 63ဆိုတဲ့ကနေလေးလုံးပဲဖြစ်ပါတယ်ကိုကိုပူးမှာဆယ်မိတ်ဆွေတို့ကိုကိုပူးထွက်ပြီးလို့ရှိရင်မူရမယ့်ကနေလေးလုံးက4 1 4 3 6 1 63ဆိုတဲ့ကနေလေးလုံးပဲဖြစ်ပါတယ်ဗျာเนาะဒါဆိုရင်ကျွန်တော်တို့မိတ်ဆွေတို့ကိုအစနေပြီးကျွန်တော်ပြန်ပြပေးပါမယ်ကျွန်တော်ပထမဆုံးစခဲ့နေရာလေးမှာဆိုရင်တော့ကျွန်တော်3ည3ည ਨੇ စခဲ့တာဗောနော်ကဲဆို3ည3ည ਨੇ ကျွန်တော်ဆက်ချင်းပြောသွားပြပါမယ်3ည3ည ထွက်ပြီးလို့ရှိရင်မိတ်ဆွေတို့မူရမယ့်ကနေလေးကခွန်ခွန်9 9 9 9ဆိုတဲ့ကနလေးပဲဖြစ်ပါတယ်တိတိပူထပ်ပြရလို့ရှိရင်မိတ်ဆွေတို့မွေးရမယ့်ကနလေးက9 6 9 10 4 6 4 8ဆိုတဲ့ကနလေးလုံးပဲဖြစ်ပါတယ်ညနေပူထပ်ပြလို့ရှိရင်မိတ်ဆွေတို့မွေးရမယ့်ကနလေးလုံးက9 9 9 2 4 9 4 2ဆိုတဲ့ကနလေးလေးလုံးပဲဖြစ်ပါတယ်အဲ့ဒီတန်လေးမှာ3 3ပူထပ်ပြရလို့ရှိရင်မိတ်ဆွေတို့မွေးရမယ့်ကနလေးလုံးက1 5 1 10 9 5 9 10ပဲဖြစ်ပါတယ်လေးလေးပူထပ်ပြလို့ရှိရင်မိတ်ဆွေတို့မွေးရမယ့်ကနလေးလုံးက1 1 2 3 9 109 3ဆိုတဲ့ကနေလေးလေးလုံးပဲဖြစ်ပါတယ်။အဲ့ဒီတိုင်လေးပဲကျွန်တော်တို့9 9ပူထွက်ခဲ့လို့ရှိရင်မိတ်ဆွေတို့မူရမယ့်ကနေက3 9 3 9 9 3 9 3 9ပဲဖြစ်ပါတယ်။ကဲအဲ့ဒီတိုင်လေးပဲကျွန်တော်တို့6 6ဆက်သွားမယ်။6 6ပူထွက်ပြီးလို့ရှိရင်မိတ်ဆွေတို့မူရမယ့်ကနေလေးလုံးက1 4 1 9 9 4 9 9ဆိုတဲ့ကနေလေးလုံးပဲဖြစ်ပါတယ်။ခွန်ခွန်ပူထွက်ခဲ့လို့ရှိရင်မိတ်ဆွေတို့မူရမယ့်ကနေက3 9 2 3 9 9 2 2 2 9ဆိုတဲ့ကနေလေးလုံးပဲဖြစ်ပါတယ်ဗျာ။ကဲချစ်ချစ်ပူထပ်ပြီးလို့ရှိရင်မိတ်ဆွေတို့မွေးရမယ့်ကနေလေးလုံးက3 1 3 9 8 1 8 9ပဲဖြစ်ပါတယ်။ကဲနောက်ဆုံးကြံတာကတော့ကျွန်တော်တို့ကိုကိုပူပါ။ကိုကိုပူထပ်ပြီးလို့ရှိရင်မိတ်ဆွေတို့မွေးရမယ့်ကနေလေးက4 1 4 3 6 1 6 3ဆိုတဲ့ကနေလေးလုံးပဲဖြစ်ပါတယ်။ဒါကတော့3ည3ည ပူကနေကိုကိုပူထီထွက်ခဲ့တဲ့ကနေတစ်ခုထွက်ခဲ့လို့ရှိရင်မိတ်ဆွေတို့ဒီကနေလေးတိုင်းလေးမွေးထိုးအနေနဲ့ထိုးပါ။ကဲဒါဆိုရင်တော့မိတ်ဆွေတို့အတွက်ကနေနေ့ကကျွန်တော်ထွက်စဉ်တိုင်းမှာကျွန်တော်အမြဲတမ်းတူတီပူထွက်ပြီးတိုင်းမှာမိတ်ဆွေတို့ဒီကနေလေးထိုးလို့ရှိရင်အမြဲတမ်းပေါက်ပါလိမ့်မယ်ဗျာနော်ကဲ channel လေးရဲ့ video လေးကိုအစားဆုံးကြည့်ရှုပြီးတော့ကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုလေးကို subscribe တရားတစ်ချက်နေထားပြီးတော့မိတ်ဆွေတို့အားလုံးပဲတူတူအမြဲတမ်းပေါက်ကြပါစေဗျာကဲအားလုံးပဲပြပိုင်ပါ